Minglawa, Tamamesu Bano, Tini Jana Yare, the Bede Nogba Doma, Jesu the King, Sonsan, Nosha Kaya Jene, Tringon Ogu, Satin, Hobyojin, Jama Pipa. But a matter by Pite, Jesu the King, Sonsan, Nosha Chine, Sessa Bidoma, Dido, don't that sing in a kama, Kawaujan, a kanji doma, Bawene. ကျွန်တော်တို့ရဲ့ဘိုးဘေးတွေဖြစ်ကြတဲ့အာရုံနဲ့အေးဝါတို့ကြုံတွေ့ခဲ့ရတဲ့စုံစမ်းနှောက်ယှက်ခြင်းနဲ့ဆက်ဆက်နေပါတယ်။ဖခင်ရဲ့လှပတဲ့အကြံစီတော်အရင်ဥယျာဉ်ထဲမှာအဆတ်အယာအားလုံးပြည့်စုံနေတဲ့အချိန်နေမြင့်မြတ်တက်ရှင်းတဲ့လူဘဝပုံဖခင်ရဲ့ကောင်းမြတ်တဲ့စီမံကိန်းဒီအရာတွေအားလုံးဟာနတ်ဆိုးရဲ့ လေပြားဖျားရောက်နှောက်ယှက်ခြင်းကြောင့်မကျော်လွန်နိုင်ခဲ့တဲ့အာရုံနဲ့အေးဝါတို့ကြောင့်ပျက်စီးဆုံးရှုံးခဲ့ရပါတယ်။ဒီအချိန်မှာစပြီးတော့မှကျွန်တို့တို့လူသားတွေဟာအရှုံးနဲ့သာရင်ဆိုင်ခဲ့ရပါတယ်။ဒါပေမဲ့ဒီလိုလူသားတွေကြောင့်ပြက်ပြားသွားခဲ့ရတဲ့ဖခင်ရဲ့စီမံကိန်းကိုနောက်တစ်ဖန်ဖခင်သခင်ဟာလူအဖြစ်တော်ယူလျက် ပြန်လဲတိဆောက်ပေးခဲ့ပါတယ်။အစ္စရာအယ်လူမျိုးတွေကန္နာရဲမှာနှစ်ပေါင်း40တိုင်အောင်စုံစမ်းခြင်းခံခဲ့ရပါတယ်။ဖခင်ရဲ့နှုတ်တော်ထွက်စကားကိုမဆောင်ထိန်ခဲ့ကြတဲ့အတွက်စံတော်ဝါရှောက်လန်းရင်ကြာဆုံးခဲ့ကြရပါတယ်။သခင်ခရစ်တော်လည်းသူ့ရဲ့လူသိရှင်ချာကယ်တင်ခြင်းလုပ်ငန်းမဆခင်မှာ ကန္နာရဲမှာရပ်ပေါင်း40အစာရှောင်စူတောင်းခြင်းတွေလှုပ်ခြင်းနတ်ဆိုးရဲ့သွေးဆောင်ဖျားယောင်ခြင်းခံခဲ့ရပါတယ်။ဒါပေမဲ့ဖျားရဲ့စကားဝိညာဉ်တော်ဓာတ်ကိုနတ်ဆိုးကိုနိုင်နိုင်နဲ့လက်နဲ့တပွဲအသုံးပြုတဲ့အခါမှာအနိုင်ရရှိခဲ့ပါတယ်။ဘလို့အနိုင်ရရှိခဲ့တယ်လဲ။ ကန္နာရအတွင်ရက်40လုံးအစာရှောင်ထားလို့စာလောင်နေတဲ့သခင်ခရစ်တော်ကိုရန်ထောင်နေတဲ့စာတန်နှစ်ဆိုးကဖျားရဲ့သားတော်မှန်နေဆိုရင်ကြောက်ခဲကိုပေါင်မို့ဖြစ်အောင်လို့ပြီးရင်စားပါလို့အကြံပေးစကားနဲ့သွေးဆောင်ခဲ့ပါတယ်။ဒါကိုသခင်ခရစ်တော်ဖျားကလူဟာမုံအားဖြစ်တာမဟုတ် ဖျားသခင်ရဲ့နှုတ်တော်ထွက်စကားအဖြစ်လဲရှင်သန်နိုင်ပါသေးတယ်ဆိုတဲ့တရားဟောရာကျမ်းအခန်းကြီး၈အခန်းငယ်၃ကတရားစကားနဲ့နတ်ဆိုးရဲ့တိုက်ခိုက်မှုကိုတားဆီးနိုင်ခဲ့ပါတယ်။ဒီလိုမရတော့နတ်ဆိုးကတခါတနည်းကျမ်းပြန်ပါတယ်သခင်ခရစ်တော်ကိုဂျေရုဆလင်ဗိမာန်တော်အထွတ်ထိပ်ကနေပြီးတော့မှဖျားရဲ့သားတော်မှန်နေဆိုရင်ခုန်ချပါ ကောင်းငင်တမန်တော်တွေကမြေကိုမကြအောင်ချီမထားလိုက်မယ်လို့မြောက်ပင်သွေးဆောင်ပြန်ပါတယ်။ဒီခါမှာလည်းပဲသခင်ခရစ်တော်ကနောက်ထပ်ပြည့်ညက်တစ်ခုဖြစ်တဲ့သင်းရဲ့အရှင်ဖျားသခင်ကိုစုံစမ်းခြင်းမပြုရဆိုတဲ့တရားဟောရာကျမ်းအခန်းကြီး၆အခန်းငယ်၁၆နဲ့တံပြန်တိုက်ခိုက်ခဲ့ပါတယ်။နောက်ဆုံးနဲ့ဆိုလဲတိုင်းနိုင်ငံတွေကိုပြပြီး သူ့ကိုရှ िख ိုးတယ်ဆိုရင်တိုင်းနိုင်ငံတွေကိုပေးမယ်ဆိုပြီးမလုံးပေးပါတယ်။ဒီတစ်ခါမှာလည်းပဲသခင်ခရစ်တော်ကဖျားသခင်မှတပါအဘယ်ဖျားကိုမှရှ िख ိုးကိုးွယ်ခြင်းမပြုရဆိုတဲ့တရားဟောရာကျမ်းအခန်းကြီး၆အခန်းငယ်၃ကပြည့်ညက်နဲ့ပြတ်ပြတ်သားသားဆုံးမအနိုင်ယူခဲ့ပါတယ်။ဖျားရဲ့နှုတ်တော်ထွက်တရားဟာ အမတန်အစွမ်းထက်လာပါတယ်။ဒါကြောင့်လည်းပဲတန်ပေါ်လူကဝိညာဉ်တော်ရဲ့ဓာတ်လက်နက်တည်းဟူသောဖျားသခင်ရဲ့နှုတ်တော်ထွက်စကားကိုဆောင်းထားကြလို့ကျွန်တော်တို့ကိုသတိပေးပါတယ်။အထူးသဖြင့်ဒီလိုခက်ခဲရကာလမှာအထူးပဲမြဲမြံစွာဂိုင်ထားနိုင်ဖို့အရေးကြီးပါတယ်။ဒုတိယပိုင်းမှာတော့သခင်ခရစ်တော်ဟာ ကယ်တင်ခြင်းတရင်ကောင်းကိုစတင်ဟောပြောတော်မူတဲ့အကြောင်းဖြစ်ပါတယ်။ဒီအပိုင်းမှာအဓိကအချက်၃ချက်ကိုလည်းပဲထပ်မံတွေးရှိရပါတယ်။ပထမအချက်အချိန်ကာလပြည့်စုံလေပြီ။ဒုတိယအချက်အနေနဲ့ဖျားသခင်နိုင်ငံတော်တည်တည်လူနေပြီ။
ကျွန်တော်တို့အားလုံးသခင်ခရစ်တော်ရဲ့တိုက်တွန်းနှိုးဆော်ချက်ပဲဖြစ်ပါတယ်ကျွန်တော်တို့အားလုံးသခင်ခရစ်တော်ကဲ့သို့နတ်ဆိုးရဲ့နှောက်ယှက်ခြင်းကိုအောင်မြင်စွာကြောလွှမ်းနိုင်ဖို့နဲ့မိမိတို့ရဲ့အသက်တာကိုအမြဲနောင်တတရားဆွဲယူလျက်ခရစ်တော်သခင်ရဲ့ဧဝံဂေလိတရားတော်ကယ်တင်ခြင်းသတင်းကောင်းကိုအစင်မြဲလက်ခံယုံကြည်သွားနိုင်အောင်ကြိုးစားကြပါစို့ ဖျားရဲ့တရားတော်ကိုနာခံသူတွေအသာဆံရပြီးတော့မှမနာခံသူတွေအမှန်ခံရတယ်ဆိုတာကိုထောက်ရှုရင်တရားတော်၌မှု့လျော်ကြပါစို့ဂျာနာသူအပေါင်းနှလုံးစိတ်ဝမ်းငြိမ်းချမ်းကြပါစေ